အားလုံးမင်္ဂလာပါရှင်ညီမတို့ရဲ့မိုဘိုင်းလက်ချက်မြန်မာချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ညီမပြန်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ပရိသတ်တွေတောင်းဆိုထားတဲ့လက်ဝဲသမားကြီးပက်ဖီတိုရဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဗီဒီယိုလင့်စတင်ခဲ့မှာညီမတို့ရဲ့ချန်နယ်လေးကို ဒီစစ်ပွဲတွေဟာလန်အော့ဖ်တောင်းတခွင်ကိုဒုက္ခတွေပြန့်နှံ့စေခဲ့တဲ့စစ်ပွဲကြီးတစ်ခုလို့ပြောရင်လည်မှန်ပါဘူးအထူးသဖြင့်တော့မိုနီယန်အင်ပါရာရဲ့တောင်ဘက်မှာရှိတဲ့တီတာတွေပဲဖြစ်ပါတယ်အက်ဖ်ဆက်တိုးရဲ့တိုက်ခိုက်မှုအောက်မှာတော့ တောင်ပိုင်းဒေသတွေဟာနယ်လမ်းမထူနိုင်ပေအခုချိန်မှာတော့တိတ်ဆိတ်နေတဲ့ရွာလေးတစ်ရွာဖြစ်ကုန်ပါတော့တယ်။မွန်နီယန်အင်ပါရာကတော့ဒီဒေသတွေကိုပြန်ယူဖို့စူးစမ်းနေပေမဲ့လည်းအချိန်တွေသာကုန်ဆုံးသွားခဲ့ပါတယ်။တနေ့ထက်တနေ့ကတော့ဒီတောင်ပိုင်းဒေသကနေထိုင်သူတွေဟာအင်ပါရာမှာခိုးလုံလာတဲ့ရေအတွက်ကများလာခဲ့ပါတယ်။တချို့တောင်ပိုင်းဒေသကနေထိုင်သူတွေကလည်းမွေးရမြေကိုကာကွယ်ကြပေမဲ့လ
ဒီလိုဘသူလဲဘဲကလာလဲဆိုတာတော့ဘသူမှမသိကြပါဘူးအက်ဆက်တို့ရန်ကနေသူကတင်ခဲ့တဲ့သူတွေကတော့သူ့ကိုဟက်ဘန်လီဖစ်လို့သာခေါ်လို့ရှိပါတယ်ဒါပေမဲ့လဲသူနာမည်ရင်ကတော့ပက်ကွီတိုပဲဖြစ်ပါတယ်ပက်ကွီတိုဟာမိုနီယာအနောက်တောင်ဖက်မှာရှိတဲ့ရွာငယ်လေးကနေမွေးဖွားလာခဲ့တာဖြစ်ပါတယ်ဒီလိုသိငယ်တဲ့ရွာလေးမှာတော့အသက်ရှင်ဖို့နဲ့ချမ်းသာဖို့ဆိုတာစိတ်တည့်ရောလူအင်အား
ပကွီတိုဟာစေယုံကိုပါအားထုတ်ကြိုးစားခဲ့ပါတယ်။ပကွီတိုဟာသူ့ရဲ့လေ့ကျင့်ရေးတွေမှာမယုံကြည်နိုင်လောက်အောင်ကြိုးစားအားထုတ်နေခဲ့ပြီးပညာရှင်တယောက်ဟာသူ့လေ့ကျင့်နေတဲ့အချိန်မှာရွာကိုရောက်လာခဲ့ပါတယ်။သူဟာပကွီတိုရဲ့ခန္ဓာကိုယ်တိစောက်ပုံနဲ့မဆုံမနစ်ကြိုးစားတဲ့စိတ်ဓာတ်ကိုသဘောကျလာကြောင်းသူ့တပည့်ဖြစ်စေခဲ့ပြီးလေ့ကျင့်ရေးတွေစလုပ်စေခဲ့ပါတယ်။လအတော်
ကျွာကနေထွက်သွားဖို့အချိန်နီးလာပြီဖြစ်ပါတယ်။သူမထွက်သွားခင်မှာတော့ပက်ဂွီတိုကိုစကားတစ်ခုံးပြောခဲ့ပါတယ်။တိုက်ပွဲတစ်ခုရဲ့အထုတ်ထိပ်အနေအရရှိချင်းဆိုတာဟာတိုက်ခိုက်ဖြက်စီးတဲ့နေရာမှာမရှိဘူးဆိုတာပါပဲ။ပက်ဂွီတိုဟာသူ့ဆရာထွက်သွားခဲ့ပေမဲ့လည်းသူ့ရဲ့တိုက်ခိုက်ရေးပညာတွေတိုးတက်လာဖို့အတွက်လေ့ကျင့်ရေးကိုတော့မနာတန်လေ့ကျင့်နေခဲ့ပါတယ်။ဒါပေမဲ့လည်
Mason to Pipo so the U.S. Tapu, Satin, Count Tapu, Lunike Babi, and I don't do her. Len of Donga Nemi Rico, Satin, Kayi Takabi, then my Akana Yantu Rico, Sharpini Kebari, do her Landis Town and now Yamaro, Macaune and with that Rico, Amyaji Kansala Yabari, Mandigale, Nasuru Amyaji Shiraba, Paquito her, Epsadogo Nene, do your heavenly fist or Namehale, Pianle Jojana Kebari, Paquito her, a summer pia Takailare Kamaro. Dominialo Ludinare, a main Beluyare Anago, Munia Imbarama Yashila Kevare, let on a darigo, a main big kind sibi, name yin chambo a dole usan kevare, Baguidoha, Epsadrin, a dikaide tinema, do say up yoked a sagago, piane sensani kevare, do nale keragaro, diboisure and nitaraha, kukan gagwetene, gaune satan epiane dikaitemada, our 19 and nitara surabe. Do Lenapego Mialibi, do go low at the Duri Alon Adrene, do ye aimer to go select count table, Paquito Hale, Len of Don de Quema, Heavenly Fissure Namene, Lele Dona Kebarore,
Nyamaru ye lawe the maji Paquito ye salanika ro talao pawe shin. Akura Paquito ye dialogue lirin na thong yin a song ta lai jayao no. Nao chan le mobile legend hero salan kaung lirin mya yi tian sat pi taw ma phit lo. Channel li ko subscribe ma lo wa de lo cha bi. Salan atik lirin tin nai ma ti yaung lo le. Beena ga khang long li ko nai cha bi pho taung so chin ma de. A pi ka cha re pritat ta u tiao chin si dai ko jesus ri mya ji tin ma de. Nao chan video atik lirin ma pyan twi cha ma no. A good fight.